ခင်ကခန်းစားချက်တွေကိုမဖော်ပြတတ်ဘူးဟိုးငငယ်လေးကတည်းကမိဘတွေကလည်းဒီလိုခန်းစားချက်တွေပြပြတတ်ဖို့အာမပေးခဲ့ဘူးလေထားလိုက်ပါဆိုတာနဲ့ပဲအမြဲနှစ်သိမ့်ခဲ့တယ်အဲ့လိုနဲ့ပဲကိုခန်းစားနေရတာတွေကိုဖုံးကွယ်မျိုးသိရင်ကိုမနစ်မြို့တဲ့ခန်းစားချက်မျိုးတွေဆိုလစ်လျူရှုတတ်လာတယ်တနေ့ကျတော့အလုတ်ကနေစိတ်ဖီစီပြီးပြန်လာတဲ့အချိန်ခင်တငယ်ချင်းနေကတငယ်ချင်းတွေနဲ့အပြင်သွားမလို့ခင်ကိုလိုက်မလားဆိုပြီးမေးတယ်အဲ့ဒါနဲ့ပဲနေ့ကိုခင်အော်ပြစ်လိုက်မိတယ်တကယ်ဆိုခင်အလုံးမှာစိတ်ဖိစီးလာတာနေ့အပြစ်မှမဟုတ်ပဲဒါနဲ့သူ့ကိုချက်ချင်းတောင်းပန်လိုက်တယ်တစ်ဆက်တည်းပဲခင်စိတ်အယမ်းရှုံနေတဲ့အကြောင်းဒါကိုစိတ်ထဲမထားဖို့လဲနေ့ကိုပြပြလိုက်မိတယ်ခါတိုင်းလိုပဲခင်ခံစားချက်တွေကိုလစ်လျူရှုထားလိုက်ရင်ပြီးသွားမှာပါလို့ပြောလိုက်တယ်နေကဒီလိုခံစားချက်တွေရှိတာဘာမှမဖြစ်ပါဘူးပုံမှန်ပါပဲလို့ခင်ကိုပြောတယ်ပြီးတော့သူလဲငငယ်တုန်းကမိဘတွေစကားများတိုင်းကြောက်လို့သူ့စိတ်ခံစားချက်တွေကိုမထုတ်ပြရဲခဲ့တဲ့အကြောင်းပြောတယ်အဲ့လိုချိန်ဆိုသူကတော့စိတ်ထဲမှာရှိတဲ့ခံစားချက်တွေတိုင်းပုံဆွဲလိုက်တယ်တဲ့ပြီးတော့ခင်အခုလိုခံစားချက်တွေကိုလစ်လျူရှုထားတာကောင်းတဲ့အကျင့်မဟုတ်ကြောင်းနဲ့စိတ်ထဲကခံစားချက်တွေကိုတနည်းနည်းနဲ့ဖွင့်ချလိုက်တာကစိတ်ကိုပုတ်ပါသွားနိုင်တဲ့အကြောင်းနေဆက်ပြီးတော့ပြောတယ်။နေ့ရဲ့ဖေးမတဲ့စကားတွေကြောင့်ခင်လဲကိုယ့်ရဲ့စိတ်ခံစားချက်တွေကိုရင်ဆိုင်ဖြေရှင်းဖို့စပြီးစူးစမ်းခဲ့တယ်။ဒီလိုနဲ့ပဲယဉ်နှီးယုံကြည်ရတဲ့တငယ်ချင်းတွေကိုစိတ်တွေရှုပ်လာတဲ့အခါတိုင်းခံစားချက်တွေကိုရင်ဖွင့်ပြောပြခဲ့တယ်။ခက်ခဲပေမဲ့ကိုခံစားနေရတာတွေကိုအရှိတိုင်းလက်ခံဖို့စူးစမ်းတယ်။ကိုယ်စိတ်မှာဖြစ်နေတဲ့ခံစားချက်တွေအားလုံးကိုသိနိုင်ဖို့နဲ့စိတ်တည်ငြိမ်မှုရှိဖို့အတွက်ညတိုင်းလဲတရားထိုင်ဖြစ်တယ်။အဲ့ခါကျကိုသိလာပြီးဘလို့ခံစားချက်မျိုးကိုမဆိုရင်ဆိုင်ခံစားလိုက်ဖို့စိတ်ကိုဖွင့်ပေးလိုက်နိုင်တယ်။နေပြောတဲ့အတိုင်းတနေ့တာကြုံခဲ့ရတာတွေနဲ့ကိုယ်စိတ်ခံစားချက်တွေကိုချရေးတာတို့ပုံဆွဲတာတို့လည်းလုပ်ဖြစ်တယ်။စာရရေးပုံနေဆွဲရင်တရားထိုင်ရင်နဲ့စိတ်ထဲမှာပြည့်နေတဲ့ခံစားချက်တွေကိုတဖြည်းဖြည်းချင်းလွတ်ချလာနိုင်တာကိုသတိထားမိတယ်။စိတ်ထဲလေးနေတာတွေလည်းဖြည်းဖြည်းချင်းတက်တာလာတယ်။စိုးရိမ်ကြောင့်ကြစိတ်တွေနဲ့စိတ်ကူးအိမ်မက်တွေစိတ်ခံစားချက်တွေကိုရုပ်ပုံလေးတွေစာသားလေးတွေအဖြစ်ပုံဖော်ပြောင်းလဲလိုက်တာကလည်းခင်တွက်အများကြီးကူညီဖြစ်စေတယ်လေ။ဒါလေးတွေလုံရင်းနဲ့တစ်နေ့ထက်တစ်နေ့ကိုချစ်တဲ့စိတ်လေးမွေးလာနိုင်ခဲ့ပါတယ်။